နမကျော်ဆူရိုဂျီတွေသူတို့ရဲ့ဂီတမှတ်တမ်းတွေစိုက်ထူဖို့ဂီတဖြော်ပြပွဲတွေပြန်လည်ကျင်းပလာချိန်မှာဗီတာခင်ညိုကဂီတဖြော်ပြပွဲနှစ်ပွဲကိုနိုဝင်ဘာ6ရက်နေ့ရှိရနေတွေမှာတင်ဆက်ပုံမတူအဆူရိုတွေမတူပဲဖြော်ပြပါတော့မယ်။ဗီတာခင်ညိုရဲ့ဖြော်ပြပွဲနှစ်ခုကဘာလဲ။ဒီနှစ်ပွဲကဘာတွေမတူတာလဲ။ Singing for You လို့ခေါင်းစဉ်ပေးထားတဲ့ဖြော်ပြပွဲကိုအမျိုးသားစေယုံမှာနိုဝင်ဘာ6ရက်နေ့မှာပြုလုပ်မှာဖြစ်ပြီးဗီတာခင်ညိုနဲ့အတူဆမော်၊တိုနီတလွင်၊ဂီတာဆိုဝင်နွေဝင်ရှယ်လီထွာစရဲဆူရောဆယောက်ကအင်္ဂလိပ်တချင်းတွေနဲ့တီးဆိုဖြော်ပြမှာဖြစ်ပါတယ် Singing for You လို့နာမည်ပေးထားတဲ့ဒီဖြော်ပြပွဲမှာအင်္ဂလိပ်တချင်းတီးတန့်ကိုဖြော်ပြမှာဖြစ်ပြီးအရင်ခေတ်ကစီစဉ်ရှိလို့အင်္ဂလိပ်တချင်းတွေဖြော်ပြခွင့်မရခဲ့တာကြောင့်အခုလိုဗီတာခင်ညိုရဲ့ဂီတသက်45နှစ်အဖြစ်လောက်တာပါလို့စီစဉ်သူပြီးပေါ်ကပြောပြပါတယ်အင်္ဂလိပ်တချင်းတွေဖြူပြီးထားပြီးတော့ Singing for You ဆိုတဲ့ဟာအလုပ်မျိုးတချင်းတွေပေါ့နော်အဲ့ဒီဟာတွေကအကုန်လုံးဟိုးအရင်တော့ကိုကလားဟောစာပေတေးရဲ့ဖွင့်ပြချချက်ရမှာအဲ့ဒီဒီအင်္ဂလိပ်ချင်းနေဆိုတာလည်းဟောပေါ့ပိုင်ဆိုင်တဲ့လူတွေရှိတယ်အဲသူတို့တွေရှိရဖွင့်ပြရမှာဒါတွေကထားလိုက်တာပြတ်တယ်အားလုံးလည်းဆိုရင်တဲ့ဆန္ဒတော်တော်များများရတယ်ကိုရှိတဲ့အနေဒရိုက်တို့အနေရှယ်လီတို့အကုန်လုံးပေါ့ဟဲ့အတော့ဟိုးအရင်တော့ဆိုရတဲ့ချင်းချင်းတွေအခုမှပဲပြေးတတ်ချက်ကိုချပြရမှာနော်ဗီတာခင်ညိုရဲ့နောက်ထပ်ဖြော်ပြမှုတစ်ခုကတော့နိုဝင်ဘာ10ရက်နေ့ကျရင်လုံးမယ်45နှစ်တာဂီတဖြော်ပြမှုဖြစ်ပြီးအဆူရောဘိုဘိုဟန်ခင်မောင်ထူးဂျီမောင်မောင်လေးဖြူအငယ်အာဇာနီမေဆွီချောစုခင်ပါဝင်အဆူရော17ယောက်နဲ့အတူဖြော်ပြမှာဖြစ်ပါတယ်ဒီပွဲကိုဘာကြောင့်လုပ်ရတာလဲတာကြီးရဲမျိုးထွန်းရဲ့ဆန္ဒကြောင့်45နှစ်တာဂီတဖြတ်တန်းမှုတက်တန်းဖြော်ပြပွဲကိုလုပ်တာဖြစ်ပြီးသူ့ရဲ့တချင်းတွေကိုပဲကျန်တဲ့ဂီတမောင်နှမတွေနဲ့ဝိုင်းဝန်းဖြော်ပြမှာဖြစ်တယ်လို့ဗီတာခင်ညိုကပြောပါတယ်ဒီတချင်းစုံနိုင်သေးတဲ့အရွယ်ထိတချင်းတွေစုသွားမယ်လို့လည်းဆိုပါတယ်။ဟုတ်စီစဉ်နေပြီလား။မှတ်သားပါ။အချို့ရောကိုရဲ့အမျိုးကော။ဘုဒ္ဓရှင်တွေပဲ။တကယ်ကြီးနေချားလို့ပန်ဘိုးတွေတကယ်ကြီးနေတယ်။အားကြီးပါ။ကိုရောက်စေရလို့ရှိတယ်။နေပြီးတော့လည်းပါ။ရှိတယ်ပြန်ပြီးရှိတယ်။ဒီမှာတော့အဲ့ဒီကဘုဒ္ဓကျွန်တော်ရှင်တွေဆိုကြတယ်။ကိုစုံနိုင်တဲ့အချိန်အချိန်စုံနိုင်တဲ့အချိန်အဲ့ဒီအချိန်ကြီးတော့စုံနေပါလား